ကိုယ့်ရဲ့ writing skill ကိုအချိန်တိုအတွင်းတိုးတက်လာဖို့ဘာတွေလုပ်ရမလဲအားလုံးပဲမင်္ဂလာပါရှင်အင်္ဂလိပ်စာလေ့လာကြသူတွေအတွက်အခက်ခဲဆုံး skill တစ်ခုကိုပြောပါဆိုရင်တော့အဲ့ဒါဟာ writing skill ပါပဲ native တွေဖြစ်တဲ့သူတို့နိုင်ငံသားတွေတောင် writing ကောင်းကောင်းမရေးနိုင်ကြပါဘူးကျမတို့တွေဆိုရင်တော့ပို့ပြီးတော့ဆိုနိုင်တာပေါ့ဒါပေမဲ့စနစ်တကျသင်ယူလေ့လာမယ်ဆိုရင်တော့ဒီအခက်ခဲကိုကျော်လွှားအောင်မြင်နိုင်မှာပါအကယ်၍သင်အနေနဲ့ writing ပိုင်းမှာအားနည်းနေသေးရင်လည်းမစိုးရိမ်ပါနဲ့ဒီဗီဒီယိုလေးမှာ writing ကျွမ်းကျင်လာအောင်မဖြစ်မနေသိထားရမယ့် tips လေး9ခုကိုပြပြပေးသွားမှာဖြစ်လို့လက်လွတ်မခံမဲ့ဆက်လက်ကြည့်ရှုပေးပါအောင်ရှင် Tip number 1 writing အရေးသားတိုးတက်ဖို့အတွက်အရင်ဆုံး essay အကြောင်းကိုခခနနသိဖို့လိုအပ်ပါတယ်ဒီတော့ essay တစ်ပုဒ်ရဲ့ဖွဲ့စည်းပုံကိုအရင်ဆုံးကြည့်လိုက်ရအောင် essay တစ်ပုဒ်ကိုဖြေလို့ရှိရင် introduction body paragraph တစ်ပိုင်းနှစ်ပိုင်းနဲ့ conclusion ဆိုပြီးတော့အပိုင်း၃ပိုင်းပါအောင်ထည့်သွင်းရေးသားရပါတယ်မြန်မာလိုဆိုရင်တော့ဏိဒံစာကိုဏိဂုံလို့ပြောနိုင်ပါတယ်နောက်ထပ်ရေးကြည့်တာကမေးထားတဲ့မေးခွန်းကိုတေချာဖတ်ဖို့လိုပါတယ်စမရေးခင်မှာမေးခွန်းကဘာကိုဆိုလိုတာလဲဘာမေးချင်တာလဲဆိုတာကိုအရင်ဆုံးစဉ်းစားပါကိုထည့်ရေးမယ့်အချက်တွေကိုလည်းအကျဉ်းချရေးပြီးတော့ plan ဆွဲတဲ့အကျင့်ကိုလုပ်သင့်ပါတယ်အပိုင်း1 introduction အတွက် essay topic နဲ့ဆိုင်တဲ့ background statement ကိုရေပုံရအစချပြီးတော့ရေးပါပြီးရင်တော့မိကုန်းမှာဆွေးနွေးခိုင်းတဲ့အကြောင်းအရာကိုစကားလုံးပြောင်းပြီးတော့ပြန်ရပါတယ်။ဒီနည်းအားဖြင့် paraphrase လုပ်တယ်ဆိုပြီးတော့လည်းခေါ်ပါတယ်။နောက်ဆုံးမှာတော့ကိုဘာအကြောင်းပြောတော့မှလဲဆိုတာကိုမပါမဖြစ်ရေးပေးရပါမယ်။အဲ့ဒါကိုအင်္ဂလိပ်လို thesis statement ဆိုပြီးတော့သိထားကြပါတယ်။အပိုင်းနဲ့ပြောချင်တဲ့အကြောင်းအရာတွေမှာတော့ body paragraph စာကိုမှရေးသင့်ပါတယ်။အပိုင်း3 conclusion မှာတော့ကိုပြောခဲ့ဘူးတဲ့အကြောင်းအရာတွေကိုအနှစ်ချုပ်ပြန်ပြောပါဒါတွေကိုမှတ်မိအောင်ဒီလိုလေးမှတ်လို့ရပါတယ် Introduction က tell them what you are going to tell them ဒီတန်းမှာကိုဘာပြောမလဲဆိုတာကိုအမည်အနေနဲ့အနည်းငယ်ပြောထားပါ Body paragraph ကကြတော့ tell them စာကိုမှာကိုပြောချင်တာတွေကိုရေးပါ Conclusion ကတော့ tell them what you have told themဒီကုန်းမှာတော့ကိုဘာတွေပြောခဲ့လဲဆိုတာကိုအကျဉ်းချုပ်ပြန်ရေးပါဒါဆိုရင်တော့ပို့ပြီးတော့မှတ်ရလွယ်သွားလိမ့်မယ်လို့ထင်ပါတယ်ဒီလိုမျိုးရှင်းရှင်းလင်းလင်းနဲ့ဝါကြအထားသူမှန်အောင်ရေးနိုင်မယ်ဆိုရင်စာဖတ်သူတွေကိုဆွဲဆောင်နိုင်တဲ့ score ကောင်းကောင်းရမယ့် essay တစ်ပုဒ်ဖြစ်လာမယ်ဆိုတာကိုအတိအကျပါပဲနော် Tip number 2 vocabulary grammar phrases အသုံးအနှုန်းကျွမ်းအောင်လေ့လာထားရပါမယ် essay ကောင်းတစ်ခုဖြစ်ဖို့အတွက် vocabulary grammar နဲ့ phrases တွေကို paraphrase လုပ်တဲ့နေရာမှာအသုံးပြုရမှာဖြစ်တယ်လို့ introduction body paragraph နဲ့ conclusion တစ်ပိုင်းစီအတွက်လည်းအရေးကြီးတာကြောင့်အားလုံးကိုပိုင်နိုင်အောင်လုပ်ထားပါမယ် Introduction မှာဆိုရင် This essay discusses in this article we will be discussing in my opinion I would argue that စတဲ့စကားလုံးတွေ body မှာဆိုရင်တော့စကားအစချီရဲ့စကားလုံးတွေဖြစ်တဲ့ firstly secondly in the first instance after this နိုင်ရှင် phrase တွေဖြစ်တဲ့ however nevertheless although on the other hand result လို့ခေါ်တဲ့အကျိုးဆက်ကိုဖော်ပြဖို့အတွက်သုံးရမယ့် words တွေကတော့ as a result for this reason since because so that therefore that is why နောက်တဲ့အကြောင်းအရာတစ်ခုကိုထပ်မရေးခင်အစပြိုချိတ်ဆက်ပေးဖို့ဆိုရင်တော့ furthermore also then additionally moreover another reason စတဲ့စကားလုံးတွေဥပမာပေးဖို့ဆိုရင် for example for instance as an example you might consider especially စတာတွေကိုသုံးသပ်ရပါမယ်ဖြစ်နိုင်မယ်ထင်တဲ့အရာတွေတတိကျပြောလို့မရတဲ့အကြောင်းအရာတွေအတွက်ဆိုရင်တော့ it could be it is possible that it may be there is some evidence that စတာတွေကိုကြွကြွချင်းသုံးသပ်ရပါမယ် conclusion မှာကကြတော့ in conclusion to sum up to summarize it has been demonstrated that we have seen that I believe that စတဲ့ phrases တွေကိုအသုံးပြုပေးနိုင်ပါတယ် really very certainly extremely literally quite totally absolutely
စတဲ့စကားပြောအသုံးအနှုန်းတွေကိုတော့လုံးဝထည့်မိပါနဲ့နော် Tip number 3 essay တစ်ပုဒ်လုံးကိုအစအဆုံးပြန်စစ်ဖို့မမေ့ပါနဲ့ကိုယ့်ရဲ့ essay ကိုဖတ်တဲ့သူ impression တက်စေဖို့မိကောနဲ့ကိုဖြေထားတာနဲ့ကိုက်ညီမှုရှိမရှိစာပိုင်းအဖြတ်ကြောင့် reference spelling grammar နဲ့စကားအသုံးအနှုန်းတွေမှန်ပြန်စစ်ဖို့ကအရေးကြီးပါတယ်ထောင်းစင်အောင်စစ်ဆေးနိုင်မှုအတွက်အသစ်မှာအချိန်လုံလောက်ရှိဖို့ကတော့လိုအပ်ပါတယ်နော် Tip number 4စာများများဖတ်ပါဘာမှမသိဘာမှမလေ့လာထားပဲရေးတဲ့ essay ကဘယ်တော့မှ essay ကောင်းတစ်ပုဒ်ဖြစ်မလာနိုင်ပါဘူးဒါကြောင့် reading guidebooks နဲ့ model essay တွေ Facebook နဲ့ YouTube စာတွေကိုအချိန်ရရင်ရတယ်လို့အမြဲဖတ်ရှုလေ့လာတင်ပါတယ်ဒါဆိုရင်တော့မကြခင်မှာပဲသင်ရဲ့ writing skills တွေကအမှတ်ခံတိုးတက်လာပါလိမ့်မယ် Tip number 5 practice ဘယ်ရမှာမဆို practice makes perfect ပါပဲတိုးတက်ချင်မပြင်းပါနဲ့များတီးချက်မှာများရေးတတ်မှာပါဒါမှအကျင့်ရသွားပြီးတော့ကိုယ့်ရဲ့ writing skills ကလည်းတိုးတက်လာမှာပဲဖြစ်ပါတယ်ပြီးတော့တဖြည်းဖြည်းတက်လာပြီးအချိန်မီပြည့်အောင်ရေးနိုင်လာပါလိမ့်မယ် Tip number 6 writing partner ရှာဖွေပါကိုနဲ့တူတူ essay ရေးမယ်ဖတ်ပေးမယ်တငယ်ချင်းတွေရှိအောင်လုပ်ပါဒါမှသာကိုယ့်ရဲ့အမှားတွေကိုသိပြီးတော့ပြုပြင်နိုင်မှာပါဆရာရှိမှကျူရှင်တက်မှ writing ကောင်းမယ်ဆိုပြီးတော့မတွေးပါနဲ့စူးစမ်းရင်စူးစမ်းသလောက်အရေးသားတိုးတက်လာမှသိကြပါတယ် Tip number 7အယိုးရှင်းဆုံးရေးသားပါနောက်ဆုံးအချက်ဖြစ်ပေမဲ့အရေးကြီးဆုံးအချက်လို့လည်းပြောလို့ရပါတယ်ကိုယ့်ရဲ့ essay ကိုအစစ်မြင့်အောင်လို့ဆိုပြီးတော့ခက်ခဲနေတဲ့စကားလုံးတွေတနည်းအားဖြင့် jargon တွေကိုအစုပြုံပြီးတော့ရေးလိုက်တာမျိုးလုံးဝမပြုလုပ်ရပါဘူးနော်စာဖတ်သူကိုခေါင်းရှုပ်စေတဲ့အပြင်ကိုယ့် essay ရဲ့ရည်ရွယ်ချက်လည်းပျောက်သွားတတ်ပါတယ်ဖတ်လိုက်တာနဲ့မြင်သာစေဖို့အတွက်ထိမိရေးဖို့ကသာအဓိကအကြဆုံးပဲဖြစ်ပါတယ်ဒီအချက်9ချက်ကိုမှတ်သားထားပြီးတော့တည်တည်ချာလေ့ကျင့်တော့မယ်ဆိုရင် writing skill တည်တည်တိုးတက်လာမယ်လို့ယုံကြည်ပါတယ်နောက်ထပ်သိချင်တဲ့မိကုန်းလေးတွေရှိခဲ့မယ်ဆိုရင်လည်း comment box မှာမိခဲ့လို့ရပါတယ် writing လိုပဲခက်ခဲတဲ့ speaking mind ကိုလေ့လာလို့သူများအတွက်အများစွာအထောက်အကူဖြစ်စေမယ် vocabulary ကိုမမေ့အောင်ဘယ်လိုမှတ်ရမလဲဆိုတာကိုလည်းဒီဗီဒီယိုမှာရှင်းပြပေးထားတာမို့လို့ကြည့်ရှုလေ့လာလို့ရပါတယ်နောက်ထပ်ဗီဒီယိုလေးမှာပြန်လည်ဆုံတွေ့ကြရအောင်ရှင် See you all again in the next video. Bye bye everyone.